အမေများနေ့ကတော့အရင်တော့ဆိုလို့ရှိရင်လွန်ခဲ့တဲ့နှစ်တည်တုန်းကဆိုရင်အဆင်ပြေပြီသလိုဒီနှစ်တိုင်းကတော့ဒီအင်တာဗျူးလေးတွေလောက်တာတော့ဒီမဂ္ဂဇင်းတွေဒီစာဆောင်တွေထဲမှာအများအားအင်တာဗျူးရတော့တော့ဖြည့်ပေးနေကြပါပဲ။ဟုတ်ဟုတ်အမတ်တရားရောသူ့အမေအမတ်တရားကတော့ဘယ်လိုပြောမလဲကိုကိုမွေးတဲ့မိခင်ဆိုတော့ကိုကတော့ဟိုအမတ်တရားဆိုတော့ဒါကတော့တသက်လုံးရှင်ထဲမှာအမေဆိုတော့ရှိနေတာပေါ့နော်အမတ်တရားအတိုင်းအမေဆိုတော့အမြဲတမ်းမြတ်တာပို့ပေးရဲ့အမေပဲဟိုပဲရောက်နေရောက်နေပဲဘဝကဘလို့ပဲဖြစ်နေဖြစ်နေအဲကိုအမေအတွက်အကောင်းဆုံးမြတ်တာပို့ပေးတယ်ဘာလို့လဲဆိုတော့ကိုလူတစ်လုံးစုလုံးဖြစ်အောင်အခုလိုမျိုးအချိန်နေအကောင်းဆုံးဖြစ်နိုင်အောင်လို့အမေကမွေးဖွားပေးတဲ့အတွက်ပို့ပြီးမှကျေးဇူးတင်ပါတယ်လို့အမြဲတမ်းလဲတန်းတားမိပါတယ်လို့အမေဟုတ်အမေများအနေအတွက်ဒါကိုရစ်တဲ့ပြည်သက်တွေရောဘယ်လိုလဲအမေများနေဆိုတာတစ်ခါဒီလိုလေးပြောပြတယ်လောကမှာအရေးကြီးဆုံးကအမေပဲလေအမေမွေးပေးလို့ကိုလူဖြစ်ရတာဆိုတော့လောကမှာအမေလောက်အရေးကြီးတာတော့ဘာမှရှိမှမထင်ဘူးဟုတ်အဲ့တော့အမေကိုရှိနေတဲ့အချိန်တွေမှာတန်ဖိုးထားဖို့ချစ်ချစ်ခင်ခင်နေကြဖို့အမေကိုယူတည်လေးစားဖို့ပေါ့နော်အစစအရရာကိုအမေကိုဂယူဆိုင်ဖို့ချစ်ဖို့အားပေးပါတိုက်တွန်းပါတယ်လို့ဟုတ်